Bonjour à tous အားလုံးပဲမင်္ဂလာပါဒီနေ့စုစကား channel လေးမှာတင်ဆက်ဖော်ပြသွားမယ်ပြင်သစ်တရားခေါင်းစဉ်ကတော့ la conjugaison 4ပဲဖြစ်ပါတယ်conjugaison ဆိုတာတော့ကရိယာတွေရဲ့ပုံသဏ္ဍာန်ပြောင်းလဲခြင်းလို့အနည်းဆက်ဆုံးပြောလို့ရပါတယ်ကရိယာပုံသဏ္ဍာန်ပြောင်းလဲခြင်းဆိုတာကတော့ပြင်သစ်ဘာသာစကားမှာရှိတဲ့ကရိယာတွေကိုနာမ်စားတို့နဲ့တွဲဖက်အသုံးပြုတဲ့အခါမှာသူတို့ရဲ့အနေကိန်းအများကိန်းကိုမူတည်ပြီးတော့ကရိယာရဲ့စလုံးပေါင်းပုံသဏ္ဍာန်ပြောင်းလဲသွားတဲ့သဘောကိုဆိုလိုခြင်းဖြစ်ပါတယ်ဒီဗီဒီယိုလေးရဲ့ရှေ့မှာ la conjugaison 1 2 3ဆိုတဲ့ဗီဒီယို3ခုရှိပါတယ်အဲ့တော့ဒီဗီဒီယိုလေးကိုမလေ့လာခင်မှာရှေ့ကဗီဒီယို3ခုကိုအရင်ဆုံးလေ့လာကြည့်ဖို့အကြံပြုချင်ပါတယ် la conjugaison 4ဆိုတဲ့ဗီဒီယိုမှာဖော်ပြသွားမယ်ကရိယာမျိုးအစားတော့ les verbes irréguliers လို့ခေါ်တယ်English လို့ဆိုလို့ရှိရင် irregular verb လို့ခေါ်တဲ့ပုံသဏ္ဍာန်ပြောင်းလဲမှုတိကျရှိတဲ့ကရိယာတွေကိုဖော်ပြသွားမှာဖြစ်ပါတယ်les verbes irréguliers ဆိုတဲ့ပုံသဏ္ဍာန်ပြောင်းလဲမှုတိကျရှိတဲ့ကရိယာတွေဟာပြင်သစ်ဘာသာစကားကိုစတင်သင်ယူတဲ့မြန်မာကျောင်းသားတွေအတွက်အလွန်ကိုအရေးကြီးပြီးတော့အခြေခံအကျဆုံးကရိယာတွေပါအဲ့တော့ကျွန်တော်တို့ဒီကရိယာတွေရဲ့ပုံသဏ္ဍာန်ပြောင်းလဲပုံကိုကြည့်လိုက်ကြရအောင် numéro 1နံပါတ်1မှာ être ဆိုတာတော့ verb to be ဖြစ်ပါတယ် numéro 2နံပါတ်2မှာ avoir ဆိုတာတော့ verb to have ပဲဖြစ်ပါတယ်အဲ့တော့ဒီကရိယာနှစ်ခုရဲ့ပုံသဏ္ဍာန်ပြောင်းလဲပုံတွေကိုကြည့်ရအောင်ပါ être ဆိုတဲ့ကရိယာကိုပုံသဏ္ဍာန်ပြောင်းလဲမယ်ဆိုလို့ရှိရင် je suis tu es il est elle est nous sommes vous êtes ils sont elles sont ဥပမာကိုကြည့်မယ်ဆိုလို့ရှိရင်အောက်မှာ je suis français nous sommes en France သူတို့ရဲ့အဓိပ္ပာယ်တွေကိုကွန်စာကွန်ပိတ်လေးနဲ့ဖော်ပြထားပါတယ်အဲ့တော့ဒီêtre ဆိုတဲ့ကရိယာနဲ့အလားတူပုံသဏ္ဍာန်ပြောင်းလဲပုံရှိတဲ့အခြားကရိယာမရှိပါဘူးဘာကြောင့်လဲဆိုတော့ဒီကရိယာဟာ verb irregular လို့ခေါ်တဲ့ပုံသဏ္ဍာန်ပြောင်းလဲမှုတိကျရှိတဲ့ကရိယာဖြစ်နေလို့ပါသူ့လိုပဲအောက်က avoir ရဲ့ပုံသဏ္ဍာန်ပြောင်းလဲပုံကိုကြည့်ရအောင်ပါ j'ai tu as il a elle a nous avons vous avez ils ont elles ont ဆိုပြီးတော့ဖြစ်ပါတယ်ဒီအောက်ကဥပမာကိုကြည့်မယ်ဆိုလို့ရှိရင် avez-vous un chien တော့အဓိပ္ပာယ်ကတော့ကွန်စာကွန်ပိတ်ထဲမှာ English လို့ဖော်ပြထားပါတယ်အဲ့တော့ဒီကရိယာတွေရဲ့ပစ္စုပန်ကာလအတိတ်ကာလအနာဂတ်ကာလစတဲ့ကာလအသီးသီးကိုဖော်ပြတဲ့ကရိယာပုံသဏ္ဍာန်ပြောင်းလဲပုံတွေကိုဒီဘေးကဇယားနှစ်ခုမှာကြည့်နိုင်ပါတယ်မှတ်သားနိုင်ပါတယ်အဲ့တော့နောက်ထပ်ကရိယာကတော့ aller ဆိုတဲ့ကရိယာပါ aller ဆိုတဲ့ကရိယာကလည်းပြင်သစ်ဘာသာစကားမှာအသုံးများတဲ့ကရိယာတစ်ခုပါနောက်ထပ်ကရိယာကတော့ aller ဆိုတဲ့ to go လို့အဓိပ္ပာယ်ရတဲ့ကရိယာပါသူ့ရဲ့ပုံသဏ္ဍာန်ပြောင်းလဲပုံကတော့ je vais tu vas il va elle va nous allons vous allez ils vont elles vont ဆိုပြီးတော့ဖြစ်ပါတယ်အောက်ကဥပမာလေးကြည့်မယ်ဆိုလို့ရှိရင် comment allez-vous il va à la fac aller ဆိုတဲ့ကရိယာရဲ့အဓိပ္ပာယ်ကတော့ to go ဆိုပြီးတော့သွားသည်လို့အဓိပ္ပာယ်ရတယ်ဆိုပေမဲ့လည်းသူ့ကိုနေ့စဉ်ပြောစကားတွေမှာအခြားအဓိပ္ပာယ်တစ်ခုအနေနဲ့နေကောင်းလားအဆင်ပြေလားစတဲ့အဓိပ္ပာယ်မျိုးနဲ့လည်းအသုံးပြုပါတယ်နောက်ထပ်ကရိယာကတော့ faire ဆိုတဲ့ to do လို့အဓိပ္ပာယ်ရတဲ့ကရိယာပါသူ့ရဲ့ပုံသဏ္ဍာန်ပြောင်းလဲပုံကတော့ je fais tu fais il fait elle fait nous faisons vous faites ils font elles font ဆိုပြီးတော့ဖြစ်ပါတယ်အောက်ကဥပမာလေးကြည့်မယ်ဆိုလို့ရှိရင် qu'est-ce que vous faites dans la vie အဓိပ္ပာယ်ကိုတော့ကွန်စာကွန်ပိတ်ထဲမှာမြင်နိုင်ပါတယ်နောက်ထပ်ကရိယာကတော့ voir ဆိုတဲ့ to see လို့အဓိပ္ပာယ်ရတဲ့ကရိယာပါသူရဲ့ပုံသဏ္ဍာန်ပြောင်းလဲပုံကတော့ je vois tu vois il voit elle voit nous voyons vous voyez il voit elle voit ဆိုပြီးတော့ဖြစ်ပါတယ်အောက်ကဥပမာမှာကြည့်မယ်ဆိုရင် vous me voyez clairement နောက်ထပ်ကရိယာကတော့ vouloir ဆိုတဲ့ to want လို့အဓိပ္ပာယ်ရတဲ့ကရိယာပါသူရဲ့ပုံသဏ္ဍာန်ပြောင်းလဲပုံကတော့ je veux tu veux il veut elle veut nous voulons vous voulez il veut elle veut ဆိုပြီးတော့ဖြစ်ပါတယ်
Upama nakuji solution. Je ne veux pas voir le film. Voulez-vous du café? တော့ဒီကရိယာတွေရဲ့ကာလမျိုးစုံမှာပုံသဏ္ဍာန်ပြောင်းလဲပုံတွေကိုဇယားကွက်တွေထဲမှာလေ့လာမှတ်သားနိုင်ပါတယ်။နောက်ထပ်ကရိယာကတော့ savoir ဆိုတဲ့ to know လို့အဓိပ္ပာယ်ရတဲ့ကရိယာပါ။သူ့ရဲ့ပုံသဏ္ဍာန်ပြောင်းလဲပုံကတော့ je sais, tu sais, il sait, elle sait, nous savons, vous savez, ils savent, elles savent ဆိုပြီးတော့ဖြစ်ပါတယ်။နောက်တစ်ခုကတော့ pouvoir ဆိုတဲ့ကရိယာပါ။သူ့ရဲ့အဓိပ္ပာယ်ကတော့ to be able to ဆိုတဲ့အဓိပ္ပာယ်ပါ။သူ့ကိုပုံသဏ္ဍာန်ပြောင်းမယ်ဆိုရင် je peux, tu peux, il peut, elle peut, nous pouvons, vous pouvez, ils peuvent, elles peuvent ဆိုပြီးတော့ဖြစ်ပါတယ်။အဲ့တော့အောက်ကဥပမာတွေကြည့်မယ်ဆိုလို့ရှိရင်je sais bien cuisiner savoir ကရိယာကိုအသုံးပြုထားပါတယ်။ il peut travailler toute la journée. Qu'est-ce que je peux y faire? အောက်ကဥပမာနှစ်ခုကတော့ pouvoir ကရိယာကိုအသုံးပြုထားတာပါ။နောက်ထပ်ကရိယာတော့ devoir ဆိုတဲ့must လို့အဓိပ္ပာယ်ရတဲ့ကရိယာ။သူ့ကိုပုံသဏ္ဍာန်ပြောင်းလဲမယ်ဆိုလို့ရှိရင် je dois, tu dois, il doit, elle doit, nous devons, vous devez, ils doivent, elles doivent ဆိုပြီးတော့ဖြစ်ပါတယ်။အောက်ကဥပမာကိုကြည့်မယ်ဆိုလို့ရှိရင် nous ne devons pas fumer à l'université. အဲ့တော့ devoir နဲ့အဓိပ္ပာယ်နီးစပ်တဲ့နောက်ထပ်ကရိယာတစ်ခုကတော့ falloir ဆိုတဲ့ကရိယာပါအဲ့တော့သူ့ရဲ့ထူးခြားချက်ကတော့တခြားကရိယာတွေနဲ့မတူညီပဲနဲ့သူ့မှာပုံသဏ္ဍာန်ပြောင်းလဲပုံအနေနဲ့တတိယအနေကိန်းအထီးနံစားတစ်ခုနဲ့သာအသုံးပြုနိုင်တာဖြစ်ပါတယ်ဒီဘက်ကကာလမျိုးစုံပြတဲ့ဇယားကွက်ထဲမှာလည်းတတိယအနေကိန်းအထီးနံစားနဲ့သာအသုံးပြုထားတာကိုတွေ့ရပါမယ်အဲ့တော့ဥပမာတွေကြည့်မယ်ဆိုရင် il faut patienter un peu vite il me faut de l'eau အဲ့နောက်ထပ်ကရိယာတော့ s'asseoir ဆိုတဲ့ to sit down လို့အဓိပ္ပာယ်ရတဲ့ကရိယာပါသူရဲ့ပုံသဏ္ဍာန်ပြောင်းလဲပုံကတော့ je m'assieds tu t'assieds il s'assied elle s'assied nous nous asseyons vous vous asseyez ils s'assiedent elles s'assiedent ဆိုပြီးတော့ဖြစ်ပါတယ်ဥပမာအနေနဲ့ je m'assieds avec ma mère နောက်ထပ်ကရိယာကတော့ pleuvoir ဆိုတဲ့ to rain လို့အဓိပ္ပာယ်ရတဲ့ကရိယာပါဒီကရိယာလည်းရှေ့က falloir ကရိယာလိုပါပဲသူ့ကိုအသုံးပြုမယ်ဆိုလို့ရှိရင်တတိယအနေကိန်းအထီးနံစားနဲ့သာအသုံးပြုရပါတယ် il pleut très fort အဓိပ္ပာယ်ကတော့ခွန်းစားကွန်ပိတ်ထဲမှာပေါ်ပြထားပါတယ်နောက်ဆုံးကရိယာတော့ recevoir ဆိုတဲ့ to receive လို့အဓိပ္ပာယ်ရတဲ့ကရိယာပါသူ့ကိုပုံသဏ္ဍာန်ပြောင်းလဲမယ်ဆိုရင် je reçois, tu reçois, il reçoit, elle reçoit, nous recevons, vous recevez, ils reçoivent, elles reçoivent ဆိုပြီးတော့ဖြစ်ပါတယ်ဥပမာရေးကြည့်မယ်ဆိုရင် je reçois une lettre de mon fils, elle reçoit des fleurs au 14 février ခုကျွန်မဖော်ပြသွားတဲ့ကရိယာတွေအားလုံးဟာပြင်သစ်ဘာသာစကားမှာ verb irrégulier ဆိုတဲ့ပုံသဏ္ဍာန်ပြောင်းလဲမှုတိကျရှိတဲ့ကရိယာတွေပါအဲ့ဒီကရိယာတွေနဲ့အလားတူပုံသဏ္ဍာန်ပြောင်းလဲပုံရှိရဲ့အခြားကရိယာမရှိပါဘူးဒီကရိယာတွေကိုမှတ်သားထားမယ်ဆိုရင်ပြင်သစ်ဘာသာစကားလေ့လာသင်ယူတဲ့အခါမှာပုံမှုလွယ်ကူသွားမှာဖြစ်ပါတယ်ဒီတင်ကနေလောက်ကြရအောင်ပါcompléter avec les verbes conjugués အဲ့တော့ဒီအောက်မှာရှိတဲ့ဝါကျခုနှစ်ခုက collect ဒီထဲမှာပုံသဏ္ဍာန်ပြောင်းထားတဲ့ကရိယာနဲ့ဖြည့်သွင်းပေးရမှာဖြစ်ပါတယ်မူရင်းကရိယာတွေကိုတော့ဂုဏ်ဆောင်ကွန်ပိတ်နဲ့ဖော်ပြထားပါတယ်အဲ့တော့ဒီဗီဒီယိုလေးကို10မိနစ်ဒါမှမဟုတ်2မိနစ်လောက်ရနာပြီးတော့လေ့ကျင့်ခန်းလုပ်လို့ရပါတယ်အဲ့တော့အဖြေတိုက်ပါမယ် Numéro 1 tu as un ami Numéro 2 vous n'êtes pas toujours dans la classe Numéro 3 que fais-tu ce soir Numéro 4 elles vont au Japon pour les Jeux olympiques Numéro 5 il reçoit un cadeau aujourd'hui Numéro 6 que faut-il faire pour se faire vacciner Numéro 7 tu dois te reposer un peu
အဲ့တော့အားလုံးအချိန်မှန်ကြမယ်လို့ယုံကြည်ပါတယ် Merci beaucoup ကျေးဇူးပါတယ်